မင်္ဂလာပါကျွန်တော်တို့ဒီနေ့တော့ Fruity Loop ရဲ့အရေးကြီးတဲ့ tip and trick လေးတွေပေါ့နော်ဒီ tip တွေက tip ဆိုတော့ဟိုမှတ်သားတဲ့အချက်အလွယ်တကူတည်တဲ့အချက်လေးပေါ့နော်တည်တဲ့အချက်ပဲထားပါတော့တည်တဲ့အချက်လေးတွေကိုပြပြသွားပေးမယ်အဲ့ဒါလေးတွေကိုမသိရင်ဘာဖြစ်လဲဘာမှမဖြစ်ဘူးမသိရင်ဒီတိုင်းပဲဆက်ပြီးလှုပ်နေလို့ရတယ်ဒီ project တွေဆက်ပြီးတော့ရေးနေလို့ရတယ်မကိစ္စမရှိဘူးဒါပေမဲ့အဲ့ဒါတွေသိရင်ဘာဖြစ်လဲဆိုတော့မြန်တယ်လှုပ်လို့ရတာမြန်တယ်ပြီးတချို့ဟာဆိုလို့ရှိရင်တကယ်ကိုတုံးတဲ့ဟာလေးတွေဥပမာလာမယ်โอเคချက်ဆက်ချက်ကနံပါတ်1ချက်ကဘာလဲဆိုတော့ D dash ဆိုတဲ့အချက် D E D A C H E D dash ပေါ့နော်အဲ့ဒါကဘာလဲဆိုတော့အခုလက်ရှိမှာ window တွေပေါ့နော်ဒီမှာဒါလေးတွေက window ဒီမှာဆိုလို့ရှိရင်ဒါအကုန်လုံးပျောက်သွားပြီ window တွေပေါ့နော်အခုမှပေါ်လိုက်မယ် playlist ကိုပေါ်လိုက်ပြီโอเค piano roll ပေါ်လိုက်ပြီပြန်ပျောက်သွားပြီအဲ့ဒါဆိုလို့ရှိရင်နောက်ထပ် piano roll ကိုဖွင့်ထားနေတော့မှာပဲ playlist ကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဘာဖြစ်လဲ playlist ကြီးပေါ်လာနော်ပြရပါ playlist ဟုတ် playlist ကြီးပေါ်လာမယ်တော့ဒီမှာ playlist ပေါ်လာပြီ piano roll playlist piano roll playlist okay နှစ်ခုခုဒါရိုက်ပေါ်နေခြင်းတယ်အပေါ်မှာပဲနှစ်ခုလုံးပေါ်နေသေးခြင်းတယ်ပေါ့နော်တစ်ခုနှိပ်လိုက်ရင်တစ်ခုမပြောက်သွားသေးခြင်းပေါ့နော်ဒီတစ်ခုနှိပ်လိုက်ဒီတစ်ခုလည်းရှိနေသေးခြင်းတယ်ဒီတစ်ခုလည်းရှိနေသေးခြင်းတယ်ဆိုလို့ရှိရင်အဲ့လိုမျိုး window လေးဒီ channel rest နဲ့အတူတူပဲ piano roll နှိပ်လိုက်ရင် channel rest ပျောက်သွားပြီမပျောက်ချင်ဘူးဆိုလို့ရှိရင်ဒီ window လေးရဲ့ညာဘက်ဘယ်ဘက်ပေါ့နော်ဘယ်ဘက်တောင်းဒီတောင်းလေးမှာညာလေးရှိတယ်အဲ့ဒီညာလေးတစ်ချက်နှိပ်ပြီးဟိုအောက်မှာ D dash ဆိုရရှိတယ်ဟိုအောက်မှာလည်းဟုတ်ချင်မယ်အပေါ်မှာလည်းဖြစ်ချင်းဖြစ်မယ်ပေါ့နော်ဒီ D dash ဆိုတဲ့ဟာလေးကိုအမှန်ချစ်ထားလိုက်မယ်ဆိုလို့ရှိရင်တခြားသူတွေနှိပ်တဲ့အချိန်မှာဒီကောင်က channel rest ကမပြောက်တော့ဘူးဟုတ်ပြီနော်သူအပေါ်မှာပဲအမြဲတမ်းရှိသေးခြင်းပေါ့နော် window တစ်ခုအပေါ်မှာပဲအမြဲတမ်းရှိသေးခြင်း D dash ကိုတုံးလို့ရတယ် okay ဒါဆို channel rest မှာလားဆိုတော့မဟုတ်ဘူးတခြားဒီမှာ playlist မှာလည်းဒီမှာပါတယ်ဟုတ်ညာဘက်တော့မှာဘယ်ဘက်တော့မှာ D dash ဆိုတာလေပြီးရင်ဒီဘက်မှာ piano roll အောက်မှာလည်းဒီမှာ D dash ဆိုတာပါတယ် D dash လေးကိုချစ်ထားခြင်းအမှန်ချစ်ထားကြပြီဒီကောင်ကဟိုအပေါ်မှာပဲနေမယ်ပေါ့နော် D dash ဟိုတွဲနေမယ်ပေါ့ပြောချင်တာ okay နံပါတ်2ချက်ကဘာလဲဆိုတော့ save new version okay အခုလက်ရှိဖွင့်ထားတဲ့ဟာကပေါ့နော်လက်ရှိ project တစ်ခုကိုဖွင့်လိုက်မယ်ဒါဆိုလို့ရှိရင် future base ဆိုတဲ့ဟာ no okay အဲ့ဆိုဒီ project file ရဲ့နာမည်ကဘာမှလဲဆိုဒီမှာ future base modeling ဆိုပြီးတော့ပေးထားတယ်အဲ့ဒီကောင်ရဲ့နေရာကအဲ့ဒီကောင်ဘာမှရှာလဲဒီ project ထဲမှာရှိတာပေါ့နော် project မှာဒီမှာ modeling ဆိုပြီးရရှိတယ်ဒီမှာ23ကိုဖြတ်လိုက်အောင်မယ် okay ဒီမှာ future base modeling ဆိုပြီးရှိတယ်ပေါ့နော်အဲ့ဒီရှိတဲ့ဟာကိုကျွန်တော်တို့က save မယ်ဆိုလို့ရင် save ဆိုလို့လက်ရှိတည်ထားတဲ့ဟာကို save ပါ control s လက်ရှိတည်ထားတဲ့ဟာကိုတင်လိုက်တာပေါ့နော် save up ဆိုလို့ရှိရင်ကြတော့နေရာအသစ်မှာသွားပြီးတော့တင်တာ file နာမည်အသစ်နဲ့ okay အဲ့ထက်ထူးဆန်းတာကပြောချင်တာအခုပြောမှာက save new version ဆိုတဲ့ကောင် save new version အဲ့ဒီကောင်ကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒီမှာပြီးသွားပြီဒီမှာဆိုလို့ရှိရင်လက်ရှိဖွင့်နေတဲ့ဟာ version 2နောက်ထပ် new version ပါပေါ့နော်အရင်တီးနေတဲ့ project ဟောင်းမဟုတ်တော့ဘဲဒီမှာ future base martin garage 2ဆိုပြီးတော့မှာဒီ file ထဲမှာလည်းသွားပြီးတော့သူ save ပါတယ် martin garage 2ဆိုပြီးတော့ okay ဟုတ်နော်အရင်ကောင်းတယ်တခါလေး save လိုက်မယ် save up ဆိုလို့ရှိရင်ပေါက်ကြီးပေါ်လာနေအောင်မရှုပ်တယ် save new version ဆို version အသစ်လေးသူ့ဘက်သူခွဲပြီးတော့ save ပါတယ် okay ဒါကကောင်းတဲ့ချက်နံပါတ်2ချက်ပေါ့နော် okay နံပါတ်3တော့နံပါတ်3ကဘာလဲဆိုတော့ဒီမီဇာနဲ့ပဲပြမယ်မီဇာမဟုတ်တခြား adjustment တွေရှိတယ်ဒီမှာ adjustment တစ်ခုလုပ်တဲ့အခါပေါ့နော်ဒီမှာအလုံးလေးတွေလှည့်တယ်အလုံးလေးတွေကိုလှည့်တယ် adjustment လုပ်တာ cross speed ကို short ကျင်တယ် okay ဒီကောင်အတန်ကြီးကို short ကျင်တယ်ဆိုလို့ရှိရင်ကျွန်တော်မှာလှည့်ရတာအရင်လွယ်တယ် mouse နဲ့ဆိုလို့ရှိရင်တွတ်တွတ်လက်လက်ဖြစ်နေအဲ့ဒါမဟုတ်ဘဲနဲ့ control ဖိပြီးတော့မှတစ်ချက်လုပ်လို့ရ control ဖိလိုက်ဒီကောင်ဘာဖြစ်လဲဆိုတွတ်တွတ်လက်လက်ဟိုလေးလေးပဲမလေးချိန်လို့အရင်ကောင်းတယ်ဒီလောက်လေးပဲထားမယ်လောက်တော့ဒီတိုင်းဆိုလို့ရှိရင် mouse ကရွေ့ရွေ့ွာထားခတ်တယ် control လေးဖိလိုက်မယ်ဆိုလို့ရှိရင်ဖြည်းဖြည်းလေးဆွဲချပါလို့ရတယ် fine adjustment ပေါ့နော် control key ကိုဒီဟာတွေကို adjust လုပ်တဲ့လို့ဆွဲလဲတဲ့အချိန်မှာ control key လေးကိုဖိထားလိုက်အဲ့ဒါဆိုလို့ရှိရင်အလုပ်ဖြစ်တယ်အဲ့ဒါ fine adjustment tip 3နောက်ထပ်က tip 4ကကြာပါလဲဆိုတော့ hint ပန်တယ်ဒီမှာဆိုလို့ရှိရင်ဒီနားလေးမှာပေါ့နော်နားလေးမှာ hint ပန်တယ်ဆိုပြီးတော့မှပေါ်နေတယ်အဲမို့စာသားလေးပေါ်နေသူထောက်လိုက်တဲ့ဟာအနားလေးပဲတစ်ချက်ကြည့်ထားပဲနော်နားလေးကိုတစ်ချက်ကြည့်ထားဆိုဒီမှာလက်ရှိထောက်တာက insert 1မှာဆို insert 1 okay ဒီမှာ pattern 1ကိုထောက်ရင် pattern 1 pattern 2 pattern 3ဒီမှာဆိုလို့ရှိရင် track 1 track 2ဘယ်နားကိုရောက်နေလဲပေါ့နော်ဘယ်နားကိုရောက်နေလဲဆိုတာဒါကျွန်တော်တို့မသိတဲ့ဥပမာခေါ်မသိတဲ့ဟာတွေပေါ့နော်နာမည်မသိတဲ့ဟာတွေဆိုလို့ရှိရင်တော့တင်လိုက်တာဒီကောင်ဒီမှာတော့ပြောပြပေးတယ်ဒါပဲလဲဒါပါလဲသိချင်အောက်သွားဒီမှာဆိုဒါပိတ်နေဒါပိတ်နေဒါမြူတယ်နော်ဒါမြူတယ်ဒါကောင်ကကြောင့် delete တယ်နော်ဒီဟာလေးကိုတစ်ချက်လွယ်တင်ကြရဒီနေရာမှာလာပေါ်ပြီး hint ပန်တယ်ဘာလုပ်လဲဆိုတော့ပြပေးတာ okay define နောက်တစ်ခုကျတော့ hint bar ကလက်ရှိကျွန်တော်ရဲ့ဒီ software မှာပျောက်နေတယ်ဘယ်လိုဖြစ်လို့လဲမသိဒီအောက်လေးမှာဘာလုံးနေလဲဆိုတော့ memory နဲ့အဝိုင်းလေးလဲပြီးတော့
ပြဟင်ပါအောင်နော်အလုံးလုံးနေတယ် loading ဖတ်နေတယ်ဟိုမှာ sample တစ်ခုကိုဖွင့်နေတယ်ပေါ့နော် okay sample တစ်ခုကိုဖွင့်နေတယ်ဆိုလို့ဒီမှာဖွင့်ကြည့်လိုက်မယ်အဲ့ဆိုလို့ရှင်ဒီမှာဘာကိုဖွင့်လိုက်မလဲဆိုတော့ဒီလို sense အရင်ပွင့်တာမြန်နေတယ်ကွန်ပျူတာလာမြန်တယ်ဒီအောက်လေးမှာပေါ့နော်အဝိုင်းလေးလဲပြီးတော့လာပြပေးတယ်အဲ့ကောင်ဟင်ပါအဲ့ဒီကောင်လေးကိုကြည့်ပြီးတော့မှဒီ software ကဘာလုပ်လို့လဲဆိုတော့သိနိုင်တယ်ပေါ့နော် okay နောက်တစ်ခုကကျတော့ tab tempo ကဒီမှာရှိတဲ့ tempo ဒီမှာလက်ရှိဆိုရင်140ပေါ့နော်အဲ့140ကိုမောင်းနေဒီမှာဆွဲပြီးတော့မှချိန်လို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့မှ right click ထောက်ပြီးတော့မှဒီဘက်မှာရွေးလို့လည်းရတယ်မှာအဓိကကောင်းတာ tab တခြင်းတစ်ပုတ်ကိုကြားရုံနဲ့တန်ဖိုးကိုသိနိုင်တယ်ပေါ့တန်ဖိုးကိုမှန်းလို့ရတယ်ဥပမာဆိုလို့ရှင်ဒီတညာတော့ကောင်းမလေးရဆိုလို့ရှင်ဒီတညာတော့ကောင်းမလေးရဒါတင်လေးနေအိပ်ဖို့ရအဲ့ဆိုလို့ရှင်အဲ့ဒီလောက်ဆိုရင်ကြတော့ဒီမှာတန်ဖိုး80နဲ့တွားလို့ရကျွန်တော်ခုဆိုတဲ့နှုန်းလေးနဲ့ဒီ B လေးနဲ့ဆိုရင်တန်ဖိုး80လောက်မှတီးပြီးတော့မှဒီ flow လေးနဲ့တွားလို့ရတယ်ဆိုတော့ကိုကအတန်ကိုကိုယ်စိတ်ထဲကနေရောမှတန်ဖိုးလေးနဲ့သချင်းလေးကိုညှိကြည့်လိုက်မယ်ကိုယ်သချင်းကိုစတည်ရရှင်မှာဘယ်လောက်တန်ဖိုးထားမလဲမသိလို့ရှင်အဲ့လိုညှိကြည့်လိုက်ပြီးတော့လက်ကတက်ပြရိုက်လိုက်လို့ရှင်ကိုယ့်ရဲ့ထားတဲ့တန်ဖိုးကိုဒီမှာလာပြပေးမယ်တန်ဖိုးအမှန်ပေါ့နော်ကိုယ့်ရဲ့ရိုက်လိုက်တဲ့တန်ဖိုးဒီမှာလာပြပေးတယ်โอเคဒီမှာရွေးပြီးတော့မှ B ကိုတက်ဆိုပြီးနားထောင်နေမယ်အစားလက်လေးနဲ့ရှားကြည့်လိုက်တာပို့ပြီးတော့မိုက်တယ်ဟုတ်ပြီနော် right click ထောက် tab ဆိုပြီးတော့မှတစ်ချက်နှိပ်လို့ရနှိပ်ကနော်မောက်ကို click ကလာโอเคအဲ့ဆိုလို့ရှင်69 90နောက်နော်လက်ကမှန်တယ်အဲ့လောက်ထိโอเคအဲ့တော့ဆိုရင်ဒါကကြတော့ tab tempo ဆိုတဲ့အချက်ပေါ့နော်နောက်တစ်ခုကကြတော့ spectrogram နော် spectrogram โอเคဒီနားမှာဒီမှာโอเคအဲ့ဆိုလို့ရင်ဒီမှာဒီနားပေါ်နေတာပေါ့နော်ဒီနားလေးမှာပေါ်ရှင်းပေါ်နေတာလေးမှာဒီလိုလေးပေါ်နေအဲ့ဒါဆိုလို့ရှိရင် line လေးကိုကြည့်လို့ကောင်းတယ်ဒါ spectrogram ဖြစ်နေလို့ oscilloscope ကြည့်ဆိုရင်ဒီမှာ line ရ oscilloscope ဖြစ်နေ line ရဒီမှာတွန်းခောက်ပြီးတော့ကြည့်လို့မကောင်းအဲ့ဒီစားဒီမှာ oscilloscope လေးပြောင်းပြီးတော့ကြည့်ရင်ကိုယ့်ရဲ့အတန် line ကိုကြည့်လို့ရတယ် okay ဒါက spectrogram နောက်တစ်ခုကျတော့ time counter ဆိုဒီနားလေးမှာ spectrogram ရဲ့ဒီနားလေးပဲအဲ့နားလေးမှာပဲရှိတယ်ဟာဒီအောင်လေးဒါဆိုလို့ရှိရင်ဒီမှာကျတော့ BSD ဆိုတော့ B second time ဆိုတော့ကျွန်တော်တို့ကျွန်တော်ဒီမှာပေါ့နော်ဒီ play လိုက်ဆိုလို့ရှိရင်ဒီမှာ B2 ဘယ်လိုလွဲနေပါလဲအောင်မေးတယ်တန်ဖိုးကြီးကလွဲနေတော့ဒီမှာ140ပြန်ထားလိုက်အောင်မယ်140ခုနတည်းโอเคဒါဆိုလို့ရှိရင်ကျတော့ဒီမှာသွားနေတာ BSD ပေါ့နော်အဲ့တော့ right click ထောက်ပြီးတော့ဒီမှာ minute ဒါဆိုလို့ရှိရင်သူက second နဲ့ပြတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီမှာ BSD ပေါ့နော် B step trip တဲ့ okay နားလေးကိုပြပေးနာဘာနဲ့တုံးနေသွားတာပေါ့နော်သူကကြတော့ဒီမှာပါပါတယ် B ရဲ့ step ရဲ့ tree ရဲ့ဟိုကောင်ကျတော့ second နဲ့သွားတာပေါ့နော် second ရဲ့ millisecond မို့ centi-second နဲ့ပေါ့နော်သွားတယ်ဒါလေးကိုအပြောင်းလဲလုပ်လို့ရတယ် okay ဒါကကြတော့ time counter okay အရေးကြီးဆုံးချက်လာပြီအရေးကြီးဆုံးချက်ကဘာလဲဆိုတော့ကျွန်တော်တို့လက်ရှိဒီ loop FL Studio software ကိုဖွင့်ပြီးတော့မှလက်ရှိ project မှာအချိန်ဘယ်လောက်ကုန်နေပြီလဲဆိုတော့သိရအောင်အဲ့ဆိုလို့ရှိရင်ဘယ်လိုလုပ်ပြီးသိနိုင်လဲ okay keyboard ကနေပြီးတော့ F11 ကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒီမှာဒီဟာကိုတိုက်တယ်ဒီပါလေးပေးလို့ရတယ် author တွေရေးလို့ရတယ် gin တွေရွေးလို့ရတယ်ဒီမှာ comment တွေဘာကြောင့်ဒီ decision ကိုတီးပြတဲ့တကယ်ချင်းတွက်ပါညာရေးလို့ရတယ် okay အဲ့ဒါတွေကိုခဏမိတာလိုက်ဒါကဟုတ်နော် F11 မနှိပ်ဖ ਨੇ ဒီဟာလေးကိုနှိပ်လို့ရှင်လဲရတယ်ဟုတ်နော်ဒီဘက်ဘေးဟာလေးဒါလေးကိုနှိပ်လိုက်ရင်လည်းရတယ်အဲ့ဒီမှာဟိုအောက်နားလေးမှာဒီအောက်မှာဆိုလို့ရှင်ကျွန်တော်လက်ရှိဒီဟာလေးကိုတော့ future base ဒါလေးအဲ့ဒါလေးကိုတီးတာ total time ကဘယ်လောက်လဲဆိုတော့တနာရီနဲ့30မိနစ်သုံးထားတယ်တဲ့တော်တော်ညံ့တယ်နော်ဒီဟာနဲ့ဒီဟာလေးကို9နဲ့30မိနစ်တောင်တီးရတယ်ဗောနော်ဘယ်တော့စတီးရတယ်ဆိုတော့2020 5လပိုင်း25ရက်နေ့အား9:45ဗောနော်မနက်ခင်းပိုင်းမှာ9:45လောက်မှာတီးထားတာဗောနော်ဒီ project က start စထားတာဗောနော်ပြီးညဒီ project မှာအချိန်ကုန်ဆုံးခဲ့တာတနာရီနဲ့30မိနစ်ဗောနော်အဲ့ဒါလူသိချင်းအဖြစ်ကျွန်တော်တို့ကဒီ project တစ်ခုကိုသင်းတစ်ပုဒ်ကိုဘယ်လောက်ထိကုန်ဆုံးတီးခဲ့လဲပြီး code scale တွေကိုပြန်ရှင်းတာတော့ဒါမှမဟုတ်လို့ရှိရင်ငါဒီ project ကိုအချိန်ဘယ်လောက်ပေးပြီးတီးထားတာကွာဆိုပြီးသူများတွေကိုပြောလို့ရတယ်ဗောနော်ဒီအောက်ကအချိန်လေးကိုကြည့်ချင်းအားဖြစ်ဗောနော် okay ဒါကနံပါတ်ဒီ tip တစ်ခုဗောနော်နောက်တစ်ခုကပါလဲဆိုတော့ master page ကကြတော့ဒီ chain တစ်ခုလို့ okay ခုနကဘာပြောင်းလိုက်မိလဲမသိဘူးပြန်ဖွင့်လိုက်အောင်no တစ်ချ
ချက်ပြန်ပြီးတော့ဖွင့်လိုက်တခြင်းတိုင်းတစ်မျိုးကြီးဖြစ်သွားလို့ okay ခဏလေးတစ်ချက်စောင့်ပေးပါခုနကလိုပဲလေးတယ်တီးခံပေးရတယ်okay ရပြီဆိုလို့ရှိရင် okay ဒီလောက်တော့လောက်ပါအဲ့လိုမျိုးဒီတခြင်းတိုင်းလေးပေါ့နော်ဒီဟာလေးကိုတီးတာကျွန်တော် project အချိန်ဘယ်လောက်ကုန်ဆုံးခဲ့1နာရီ24မိနစ်ကုန်ခဲ့တယ်ပေါ့နော်ဒီ project ကိုလုံနေတာပေါ့နော် okay အဲ့ဒါတော့ဟုတ်ပြီနောက်တစ်ခုပြောချင်တာ master page ကဘယ်ရလဲဆိုတော့ဒီစင်နာဟုတ်လားဒီစင်မှာ base များတယ်လို့ခံစားနေရတယ် base များတယ်လို့ခံစားနေရတဲ့ထားတော့အတန်စူးကျင်တယ်ဆိုတော့ဒီမှာဒီနားလေးရနေချိန်လို့ရတယ် master page ပေါ့နော်ဒီတခြင်းတစ်ပုတ်လုံးကို page လောက်တာအတန်စူးမယ်ပါမယ်တိုးမယ်ဥပမာအခန်းကဟိတ်နေရဖြစ်တဲ့အတွက် base တန်ကိုအရန်ထည့်လည်းမကြားရဘူးအဲ့တော့ page တန်လေးကိုများလေးထည့်လိုက်ရင်အတန်ပိုကျဲကြားရမယ်ပေါ့နော်အဲ့ဒါမျိုးလေးတွေလုပ်လို့ရတယ်ဒါ master page okay ဒီနေ့အဲ့ဆိုလို့ရှိရင်အချက်10ချက်နောက်ထပ်အချက်10ချက်စီထပ်ပြီးတော့ပြပြပေးမယ်ကျေးဇူးတင်ပါတယ်